ဒီရောက်ကိုကျွန်တော်တို့ရောက်တော့မင်းမင်းသမီးအရာလုံးဟာစစ်ပွဲတစ်ခုရဲ့ရှေ့တန်းမျက်နှာပြင်ကိုရောက်ရှိသွားသလိုပါပဲ။လက်နေကြီးကြောင့်ပျက်စီးသွားတဲ့နေအိမ်တွေ၊တနက်ကြီးထိမှန်ထားတဲ့နေအိမ်တွေ၊အိမ်တွေကိုကာဗာလုပ်ပြီးကရုပ်ပြင်တူးထားတာတွေ၊အိမ်ဖောက်ထားတာတွေကတရားလုံးလိုလိုပါပဲ။ဒါတွေအကုန်လုံးဖို့ထားအပေါ်အောက်ဒီထဲမှာကျတော့တွေးတော့မတွေးဘူးပေါ့နော်။တွေးအိုင်နေနေအိမ်ရှိရဟာအဆုံးဆုံးကိုခဏချင်းနေရမှာအဲ့မှာအဆုံးဆုံး အခုကျွန်တော်ရောက်ရှိတဲ့နေရာတော့ဒါနမ်တူမျိုးနေတဲ့ကရေဦးကြီးရောကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်ဒီဒီ data မှာဆိုရင်ဒါပြီးခဲ့တဲ့ Maslar နေစတင်ပြီးတော့ TNA SSV တပ်ပေါင်းစုနဲ့ RCSS တို့တိုက်ပွဲအပြင်းထန်ဆုံးဖြစ်ပွားခဲ့တဲ့နေရာလည်းဖြစ်ပါတယ်။အဲဒီထဲမှာရေဦးကြီးရွာဆိုရင်တိုက်ပွဲအပြင်းထန်ဆုံးဖြစ်ပွားခဲ့တဲ့နေရာလည်းဖြစ်ပါတယ်။အခုဆိုရင်ဒီနောက်မှာမြင်တွေ့နေရတဲ့အတိုင်းပါပဲ။ဒါအိပပက်လေတွေကိုကာဗာလောက်ထားပြီးတော့ဒါဂရုကချင်းတွေလောက်ထားတာလည်းမြင်တွေ့ရမှာဖြစ်တယ်လို့တချို့ဆိုရင်ဒီနောက်မှာမြင်တွေ့နေရတဲ့အိမ်မျိုးဆိုရင်တော့ဒါအိမ်အပေါက်ကိုဖောက်ပြီးတော့ဒါကာဗာလောက်ထားတဲ့အနေထားမျိုးထိကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်။ဆိုတော့ဒီတိုက်ပွဲတွေကြားမှာဒါအိမ်တွေမိရှုပ်ခံရတဲ့ရှိတယ်လို့ဒီလက်နေကြီးတွေကြာရောက်ပြီးတော့အိမ်တွေအများပြပစ္စည်းတွေလည်းရှိပါတယ်။ဆိုတော့အခုလက်ရှိအခြေအနေထိမှာတော့ဒါတိုက်ပွဲတွေငြိမ်သွားပြီးတော့ဒေတာခံတွေပြန်ရောက်လာပြီးဆိုပေမဲ့လည်းသူတို့ရဲ့ပြန်လဲထူထောင်ရေးကတော့တော်တော်လေးကိုအချိန်ကြာအောင်အခြေအနေမျိုးကျွန်တော်မြင်တွေ့ရပါတယ်။ဘာကြောင့်လဲဆိုတော့လက်ရှိအခြေအနေထိကျွန်တော်ဒီမှာသူတို့ရွာသားတွေဒီမှာလာရောက်ပြီးတော့ဒီကရုတ်ကချင်းတွေကိုပြန်ဖို့ပြီးတော့လောအပ်ပေးလုပ်နေရတယ်လို့လက်ရှိအခြေအနေထိသူတို့ပြန်လဲထူထောင်ရေးလည်းဘာမှလုပ်နေအောင်ကျွန်တော်မတွေ့ရပါဘူး။ဆိုတော့နောက်တစ်ခုကသူတို့စာဝတ်နေဖြည့်ရှင်းဖို့လေသူတို့ဒီတောတောင်ရထဲမှာလက်ရှိချိန်ထိဒီတိုက်ပွဲအတွင်းကလက်နေကြံနေနဲ့ဒီမိုင်းတွေကြောင့်သူတို့မသွားရကြတည်ပါဘူးကျောင်းတော့ပြန်တည်ရမယ်နေခါမျိုးသာကွင်းနေတဲ့ဆောင်လို့ပြောတယ်အကွင်းဒီကွင်းလေးနေတဲ့ဆောင်ဒီမှာလည်းလက်နေကြီးကြပြောကျောင်းလုံးနေပါတော့တော်ရပျက်စီးသွားတယ်ဒီတိုက်ပွဲကြောင့်ရေရဲကြွရကဒေတာခံတွေနှစ်လလောက်ဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်ခဲ့ရပါတယ်။တပြင်းစင်စင်တုံးကအခြေအနေတွေကိုဒေါ်ရေးစာကအခုလိုပြောပြပါတယ်။ဘာမှမယူရအောင်အိမ်သုံးပစ္စည်းတွေရောအိမ်ပစ္စည်းပြန်လာယူမယ်ဆိုပြီးထမင်းချက်မဲ့အိုးတွေပေါ့နော်ပြန်လာယူမယ်ဆိုပြီးတို့အဝယ်မခံဘူး။ဒီတဲကိုပေါ့နော်အသွင်းလေးနဲ့ဝယ်ဆိုတော့တို့လုံးဝအဝယ်မခံဘူး။လမ်းဘေးမှာနေတဲ့အိမ်တွေကြတော့ပစ္စည်းတွေလာယူလို့ရတယ်။ကျမတို့ဒီဘက်မှာလည်းအိမ်သုံးအိမ်ကြတော့လုံးဝအဝယ်မခံဘူး။အေးမွင်တော့ပါပေါ့။အော်ပေးမွင်တော့အဲ့အချိန်မှာသူတို့ရွာထဲရောက်နေပြီလား။ရွာထဲရောက်နေပြီ။ရွာထဲရောက်နေပြီဒီနားလေးတွေမြေကရုတ်တွေတူးလို့နေမှာပေါ့နော်အားကြောင့်သူတို့လုံးဝအဝင်မခံ။ထမင်းစားဖို့ဆန်နည်းနည်းလာယူမယ်ဆိုထမင်းအိုးလေးပါလေပေါ့လုံးဝအဝင်မခံဘူးအဲ့ဒါ။အဝင်မခံတဲ့ခါကျတော့မတက်နိုင်ဘောလေးနော်။ကိုကြောက်တယ်ဆိုတော့တော်ရေးစာရဲ့အိမ်ဆိုရင်အိမ်ပက်ပက်လေအားလုံးကိုဂရုကချင်းတွေတူးထားကြသလိုသူတို့ရဲ့အိမ်အသုံးဆောင်ပစ္စည်းတွေအကုန်လုံးနှီးပါဂရုကချင်းတွေကိုရောက်ရှိသွားခဲ့ပါတယ်။သူအိမ်ပြန်ရောက်ချင်းဂရုကချင်းတွေထဲမှာတွေးနှံ့နေတာပုတ်စော်နံလာတဲ့အထိစိုးဝခဲ့တယ်လို့ပြောပြပါတယ်။ဒါကြောင့်ခုထိဘေးရနေရကင်းဖို့သူအိမ်ပက်ပက်လေကိုပရိကျူးတွေနဲ့တွေ့တန်းထားနေရပါတယ်။အိမ်ပြန်လာရောက်ချင်းရောက်တဲ့ခါဆိုရင်ကိုယ်လုံးဒီလိုမြေဂရုတွေပဲလာမြင်တာပေါ့နော်။ဆောင်းတွေကိုအဲ့ရလိုက်တဲ့ဆောင်းအခင်းမွေးအကုန်လုံးအဲ့မြေကရုတ်ထဲမှာပဲအကုန်လုံးရောက်ကုန်ပြီအကုန်လုံးရောက်တဲ့ခါကျတော့ကိုလည်းမတုံးရဲတော့ဘောဟာပြောမယ်ဆိုသူ့ရဲ့အိုင်တဲ့နေရာတွေလည်းရှိကြပါတော့အားကြောင့်မယူဘဲနဲ့ဒီတိုင်းပဲအဲ့ကရုတ်ထဲမှာပဲအကုန်လုံးမြုပ်လိုက်ပြီဆောင်းတွေရောတုံးဆောင်ပစ္စည်းတွေအကုန်လုံးတုံးဆောင်ပစ္စည်းတွေအိုးခွက်ပကံကစအဲ့လိုပဲဟိုထားလိုက်ဒီထားလိုက်အဲ့မယူတော့အိမ်မှာနည်းနည်းကြံတဲ့ဟာတွေအကုန်လုံးပြည်ဆိုင်တွေမှန်တဲ့ဟာတွေအကုန်လုံးပေါက်ပြဲကုန်ပြီเออตะคูมายาเสียไม่ရှိတော့အိမ်သုံးပစ္စည်းတွေလဲမိလောင်လို့အိမ်ဆုံးရှုံးသွားခဲ့တဲ့ဒေါ်အေးချုပ်ဟာသူထွက်ပြေးခဲ့စဉ်တုန်းကကိုဝတ်အထက်လေးတွေကလွဲလို့ဘာမှမယူသွားခဲ့ရပါဘူးလို့ဆိုပါတယ်
Sau chúng ta cái này tu bổ sinh tâm bộ trang này của chúng nó đó có tế sĩ biểu biểu bá đấy. À, đặc biệt là sự việc phía đầu ấy cho ha, cô ấy mi lão nào của miền miền nhà chuyện, tìm một đại ông phía kia ra đấy, lục biển biểu biểu bá đấy. Ê, ông ngài vô chân chuột, các bạn đi chuột, các bạn đi nhà, à, sụp phun các bạn đi cày à. Bây giờ hiện đó anh nhau ngày cho lấy cho mình sẽ đài, thế này cho cho phía lấy cho mình làm việc, ui chúng họ tổ chụp bà bì bà bự nhớ cũng nặng sẽ đài á, bộ sẽ đài mà còn nặng cả nhà. Ê cái gì lúc đấy đôi lúc người dập mày à, vậy thích phun mày biết, vậy cả thích phun mới có bự nữa. Aku rasa tak boleh ni, lo cia kan ya, jago pian ni nanti suwe ni, cuka ro ni dia ini mesti cara babu. Cuka ro lana deh timan tarai turu ni ni go pian pabi ni ni jadi lo, cuka ro turu ti ini mahabe suh ni jadi. Turu go lana kan puasi deh pian, calo mu puasi deh ga, waimu topan pija deh suwe me, pian ni turam iya ro cia ome ni thama sini bade. Lepas malo turu ni time puter, sabu ni go pisin buka, usapi ni yale ni thama sini bade. คือเพราะว่าติดกันในเปลี่ยนสามไม่สู้เลยทุกคู่บ้าทุกคู่มาสิ่งไม่เบี้ยวฉันเล่าสามไม่สู้เลยตัวเย่แล้วในจีจุ้งจันเลยเจ้าอาทิตย์เลยอะไรมาเล่าเย่ปลุกเล่ากันก็ไม่เลยอะไรรอเส้นอะไรลูกแค่เดียวไปเส้นในตัวไม่สู้เลยสามสี่อะไรไม่ใช่อาจจะตัวมีอะไรเยอะฉันตัวอยากรู้ไปรู้ใส่สามไม่สู้เลยฉันเลยมาเล่าเย่มาบุญเย่ อะไรรอแค่เขยรับวันนี้เอออาซาการีส่งเปลี่ยนเราอะมาเราอยากไม่ล้างจานเลยเพราะสันตัวชาไม่สู้เลยเป็นมาตัวรู้เลยไม่อยากตัวมีอะไรอ่านในไลน์ไม่สู้เลยตัวอาคมไม่รู้เลยไม่ใช่ตัวมีอะไรเพราะสันไม่ใช่เลยฉันเราอยากได้รู้เลยเพราะสันเราไม่ใช่สู้หรอกกงลงแค่เขยพี่ตาบอกนะแต่ว่าเราลุลุไปว่ะที่จริงอ่ะกูแล้วนั่นไงนี่ก็แต่ว่าอยากคันเส้นเหมือนเปลี่ยนพี่ต้องพิจารณาก็ด้วยมีอะไรแต่ว่าพี่มีมีอะไรเสียตาลองชั่วกูที่อยากให้น
ချင်းတရားပွဲကောင်းတယ်ဒီရေဦးကြီးရလေးဟာအခုတော့စစ်နေပြန်တစ်ခုဖြစ်သွားခဲ့ရပါပြီကျွန်တော်မိုင်းနိုင်ပါ